ဒီကိစ္စကိုနားလည်ဖြစ်သွားတယ်။တကယ်တမ်ဖို့နားမလည်ပဲလေဈေးစားတယ်ဆိုတာဖြစ်နိုင်တာ။အဲ့ဒီအချင်းကိုကြည့်အားကြကြဈေးစားတယ်ဆိုတာလည်းတနည်းအားဖြင့်တကယ်မြင့်မြတ်တဲ့သူတွေကိုစော်လာရောက်နေတယ်ဒီမှာဒီလိုနေမှာ။အဲ့ဒါကြောင့်မလို့အာဇာနည်စိတ်ဓာတ်ဆိုတာဘာလဲဆိုတော့ကိုယ့်ကိုယ်ကိုသိသိချာချာတယောက်ဖြစ်တယောက်ဖြစ်နိုင်လို့ကိုယ့်ဟာကိုယ်လေ့လာတာဖြစ်ဖြစ်နေမှာ
အထူးသဖြင့်ကျမတို့ရဲ့လူငယ်တွေကိုလေ့လာဆောင်ကြည့်ပါမယ်။လူတိုင်းလူတိုင်းဟာအာဇာနည်ဖြစ်နိုင်ပါတယ်။လူတိုင်းလူတိုင်းဟာအာဇာနည်ဖြစ်ဖို့ဆိုတာဟာအသက်ကိုဆုံးဖို့မလိုပါဘူး။တစ်ခါတလေအသက်မဆုံးလို့ဖြစ်တဲ့ဈေးသွားရတာကြောင့်ဒီရက်ကိုအာဇာနည်စိတ်ဓာတ်နဲ့ရှင်သန်သွားရတာများရှိပါတယ်။အဲ့တော့အဲ့ဒါမျိုးကျမတို့လူငယ်တွေဟာမြင့်မြင့်ကြံကြပါကိုယ့်ကိုယ်ကိုအာဇာနည်စိတ်ဓာတ်နဲ့နေနိုင်တဲ့ပုဂ္ဂိုလ်ဖြစ်အောင်လေ့ကျင့်ကြပါလေ့ကျင့်ပြီးလို့ရှိရင်ရပါတယ်။အာဇာနည်စိတ်ဓာတ်ထက်မှာကိုကြိုးမရှာတဲ့စိတ်ညံ့ညက်တဲ့စိတ်ထားတွေပေါ့ပါတယ်။ဘာလို့ဟုတ်တော့ပါ့။တခြားနေရာတွေမှာတို့တော်တဲ့ဖြစ်နိုင်တယ်၊လူတော်ဖြစ်နိုင်တယ်။အင်ဇာမတော်တဲ့လူတွေဖြစ်နိုင်ပါလေ။အင်ဇာမတတ်ရှိတဲ့လူတွေဖြစ်နိုင်ပါလေ။ဒါပေမဲ့အာဇာနည်ဆိုတော့ဒီမှာတတ်မှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ဒီလိုဆိုလို့ရှိရင်ကိုယ့်ရဲ့ပစ္စည်းတွေကိုယ့်ရဲ့တို့ပွားရတဲ့အများကြီးစွစားတဲ့လူရှိတယ်ဆုံးဆန်းဆန်းနဲ့လုပ်တဲ့စီဝါရီမှာ၄လရှိတယ်။ဆုံးဆန်းဆန်းနဲ့ကိုလုပ်ချင်တဲ့အရာကိုရအောင်လုပ်ခဲ့တယ်လို့ရှိတယ်။ဒါပေမဲ့ကို့အတွက်လုပ်ခဲ့ဆိုတဲ့အခြေခံရှိတာကြောင့်ဆိုတော့တော့ကျွန်မကအာသာနည်စိတ်ဓာတ်လို့မတတ်မှာပါဘူး။ဒါကျွန်တော်တို့ရဲ့ဒီလာအားလုံးဟာအာသာနည်စိတ်ဓာတ်ပါလေဆိုတော့ဒီနေရာစဉ်းစားကြပါ။စဉ်းစားပြီးတော့မှဒီလိုစိတ်ဓာတ်မျိုးကိုကို့အတွင်းမှာလည်းလုပ်ပွားအောင်လုပ်ပါ။တခြားသူတွေဒီလိုစိတ်ဓာတ်ရှိတယ်ဆိုရင်ဖြစ်လို့ရှိရင်အဲ့ဒီလိုပုံပုံလေးကိုတံပိုးထားပါဒီမှာပြောချင်တယ်။ပါပြီတော့တော့ဒီတံပိုးထားတယ်။အဲ့တော့ပါပြီတံပိုးထားလို့ရှိရင်ကျမတို့နိုင်ငံအားလုံးအများကြီးဒုက္ခရောက်နေပါလိမ့်။တံပိုးထားမှောင်လို့ဆိုတာဟာအင်တာမရေးကြည့်ပါလား။ဒါကမလို့ပညာရေးပါပဲဖြစ်ဖြစ်၊လမ်းကြမ်းမရေးပါပဲဖြစ်ဖြစ်၊အဲနိုင်ငံရေးပါပဲဖြစ်ဖြစ်၊လူမှုရေးပါပဲဖြစ်ဖြစ်။ဘာလို့တံပိုးထားခဲ့တယ်။ဘယ်လိုကိစ္စတွေကိုသူကအချင်းကြီးတဲ့လေဆိုတော့ထူးတယ်။ကျမတို့ဒီကိစ္စခြားခြားစဉ်းစားကြည့်ကြပါဖြစ်ပါတယ်။အချို့တရားဆိုရင်အပေါ်ရန်ကြောပဲကြည့်ကြတယ်။အပေါ်ရန်ကြောကြည့်ပြီးတော့အထင်သေးတာကြည့်ခဲ့ပါတယ်။ဥပမာကျမတို့ကယုံကြည်အားသာနေမှုလို့ပြောရမယ်ဆိုလို့ရှိရင်အဖြစ်တရားရင်းနေတော့ကျောင်းသားဘဝကဘူဒီပတ်တွေနေတတ်တာနောက်တော့အမေလေးကိုထိုင်ဖို့ကမြင်သေးတာတိတ်မွေ့တာအဲ့ဒါကိုကြည့်ပြီးတော့အထင်သေးတဲ့ကြည့်လို့ရှိခဲ့ပါတယ်။ဒါပေမဲ့ဒါဟာအဲ့လိုအရှင်သေးတော့မှားသလားဆိုတော့လည်းမှားပါပါ။ဘာဖြစ်လို့လဲဆိုတော့မြင်ကျဲတဲ့လူတွေတိုင်းတိုင်းတဲ့သူဟာမြင်ကျဲတဲ့သူကဘုရားတောင်းလို့ရတယ်။ဒါဖြစ်ဖြစ်ကိုယ်တိုင်ကလည်းဒီဟာကိုမဆုံးခင်မှာအိပ်ပါပြတော့တယ်။ဒီမှာဒီပေကြောင့်ပြီးတဲ့ထုတ်ပတ်သူတွေမှာရေးထားမှာဘာလို့ဒီစီကြောင်ကဓမ္မနိစ္စတဲ့သူတွေကပြောခဲ့ခုနကဆရာပြောရဲ့မြင်ငယ်တော့ကတော့ကျောင်းသားဘဝတွေမှာဒီလိုတွေတော့မဖြစ်ဘူး။အခုသူကအမျိုးသားကောင်းဆောင်အဆင်ရောက်ပြီဆိုတော့ကျောင်းသားဘဝတွေမှာလူခိုက်ရိုင်းရိုင်းထက်တမ်းများရေဝတ်တဲ့သူ့ကိုယ်ကိုသူ့ပြုပြဖို့လိုတယ်ဆိုတာကတကယ်ကြီးတော့ဒါဒီအခါကျတော့ကျိုးစားကကျိုးစားသွားမယ်လို့ပြောပါတယ်။အဲ့တော့လူကြီးစိတ်အပြစ်ကဝင်သူဟာလူကြီးပြောက်ဖြစ်သွားလို့လူကြီးကြီးကိုမရဘူး။သူ့ရဲ့အာဏာချက်ကိုသူ့မြင်ရမယ်ဒီဟာတွေကိုတနေ့နဲ့တနေ့တိုင်းပြည်အတွက်ပို့ပြီးတော့တံပိုးရှိအောင်လို့နေသွားမယ်ဆိုတာကိုလက်ခံသွားတော့ကြောင့်ပြောကျွားနေနေတော့တဖြည်းဖြည်းနဲ့အာသာနဲ့စိတ်နဲ့စိတ်ဓာတ်နဲ့ဖြစ်စုနေတယ်ကွာဒီလိုပဲတောင်းပါပါတယ်ဒီဆိုပေမာဇဂါပြောကြပေးပါတော့ရသောဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစစ်ဒီယာအထူးကျေးဇူးတင်ရှိပါတယ်